တနင်္သာရီမြို့နယ်တကြက်နယ်ဘန်လောညောင်ပင်ကွင်းကျေးရွာအုပ်စုတွေမှာတိုက်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။ဩဂုတ်လ22ရက်ဒီကနေ့နေ့လယ်12နာရီမိနစ်40လောက်မှာတကြက်ကျေးရွာအုပ်စုကစင်ကောင်းရွာဖျားတောင်ကိုတိုက်လေရင်နဲ့မီးလောင်ဘုံနှလုံးကျဲချတိုက်ခိုက်ခဲ့တယ်လို့တိုင်းပါကဖတာဝန်ခံရဲဘော်စတားကပြောပါတယ်။မီးလောင်ဘုံနှလုံးထဲမှာတစ်လုံးကပေါက်ကွဲပြီးတစ်လုံးကမပေါက်ကွဲသေးဘူးလို့ဆိုပါတယ်။အဲဒီတိုက်ခိုက်မှုမှာလူထိခိုက်မှုမရှိဘူးလို့လည်းဆိုပါတယ်။ဒီကနေ့ညနေ3နာရီကျော်မှာတော့ဘန်လောကြီးရွာအုပ်စုကိုလေရင်နဲ့ဘုံထတ်ကျဲခဲ့ပြီးလူနဲ့နေအိမ်ထိခိုက်ပျက်စီးမှုကိုမသိရသေးဘူးလို့ပြောပါတယ်။ဩဂုတ်လ20ရက်ကလည်းညောင်မင်ကွင်းကြီးရွာအုပ်စုကထုံမခါရွာကိုတိုက်လေရင်နဲ့ဘုံကျဲတိုက်ခတ်ခဲ့ပြီးစစ်တပ်နဲ့ပါပစ်ခတ်ခဲ့တယ်လို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တချို့ကပြောပါတယ်။လေကြောင်းကပစ်ခတ်တဲ့လက်နက်ကြီးကြီးစားထိမှန်မှုကြောင့် KTLA နဲ့ PDF မဟာမိတ်ပူးပေါင်းတပ်ဖွဲ့ဝင်3ဦးဒဏ်ရာနည်းငယ်ရခဲ့ပြီးတော့ဖုန်ကြီးကြောင်လည်းထိခိုက်ပျက်စီးတယ်လို့သိရပါတယ်။တနင်္သာရီမြို့နယ်ညောင်မင်ကွင်းကျေးရွာအခြေဆိုင်ခလာယာ961တက်ရင်ညောင်မင်ကွင်းတရားစစ်စည်းရေးဂိတ်ရိတ်ခါလာပိုးတဲ့စစ်ကောင်စီတပ်ရင်နန်းနဲ့စစ်ကြောင်းတွေကိုပြီးခဲ့တဲ့သတင်းပတ်ကမဟာမိတ်ပူးပေါင်းတပ်တွေကဂျားဖြတ်တိုက်ခိုက်တာမိုင်းဆွဲတိုက်ခိုက်တာဒရုန်းနဲ့ဘုံးချတိုက်ခိုက်တာတွေလှုပ်ဆောင်ခဲ့ပါတယ်။အဲဒီလိုတိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်ဘက်က PDF နဲ့မဟာမိတ်ပူးပေါင်းတပ်တွေရှိနိုင်တဲ့နေရာတွေကိုဘုံးကျဲတိုက်ခိုက်မှုတွေခက်ဆက်စိတ်လှုပ်ဆောင်လာတာလို့တော်လိုင်းရေးမဟာမိတ်ပူးပေါင်းတပ်တွေကလည်းသိရပါတယ်။ဩဂုတ်လ9ရက်ကနေ22ရက်နေ့အထိတနင်္သာရီမြို့နယ်တကြက်စင်ကောင်း6မိုင်မမတောင်ကနန်းကွင်းထုံမခါစတဲ့ကျေးရွာတွေမှာစစ်ကောင်စီတပ်ကလေရင်နဲ့ဘုံးကျဲတိုက်ခတ်မှုတွေလှုပ်ဆောင်ခဲ့ပါတယ်။